ဒီနေ့ကျွန်တော် AI နဲ့ပုံအလန်းစားတွေကိုဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့အရင်ဆုံး Chrome browser နဲ့ပြီးတော့ကျွန်တော်တို့တွားမယ်ပေါ့နော် Chrome browser ကိုအရင်ဆုံးနှိပ်လိုက်ပါနှိပ်ပြီးရတဲ့ဒီမှာကျွန်တော်ရိုက်ပြီးသားပေါ့နော် www.microsoft.bing.image ဆိုတာလေးကိုရိုက်လိုက်ပါရိုက်လိုက်မယ်ဆိုရင်ဒီမှာပေါ်လာပြီးပေါ့နော်ဒီမှာ image creator from Microsoft designer ဆိုပြီးပေါ်လာတယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပါโอเคဒီလိုပေါ်လာပြီပေါ့နော်ဒါကကျွန်တော်က Microsoft Bing account ကိုဒါဖွင့်ထားတော့ကျွန်တော်ဒီလိုပေါ်တာပေါ့နော်โอเคဒါပေမဲ့ကျွန်တော် Microsoft account ဘယ်လို join ရမလဲဆိုတော့ကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်အရင်ဆုံး Microsoft Bing မှာကျွန်တော် join ထားတာကျွန်တော်အရင်ဆုံး email ထည့်ပေါ့နော် email ထည့်ပြီးသွားရင်သူက password တောင်းလိုက်မယ် password တောင်းရင်ကိုယ့်ရဲ့ password ကိုရိုက်ထည့်လိုက်ပါဒီဟာနဲ့ password ထည့်ပြီးတော့စင်ရင်ကိုနှိပ်လိုက်ပါဒီလိုဆိုရင်ကျွန်တော်တို့ရဲ့ Gmail account ကိုဟိုဟာ Microsoft ဝင်ပြီးတော့ဒီ SMS verify code ပေးလိုက်ပြီเนาะအဲ့ဒါဆိုရင်ကျွန်တော်တို့ verify code ကိုတစ်ချက်သွားယူလိုက်ပါကျွန်တော်တို့ဒီမှာ code ကလေးကိုတွေ့ရမှာဖြစ်ပါတယ်98395နဲ့98395နဲ့ကိုယူပြီးတော့ကျွန်တော်တို့ဒီနေ့က account ထဲ Microsoft ထဲကိုသွားပြီးတော့ထည့်လိုက်ပါမယ်ကျွန်တော်တို့ဒီမှာနှိပ်လိုက်ပြီဆိုရင် verify ဆိုတာလေးကိုနှိပ်လိုက်ပါโอเคအဲ့ဒါဆိုကျွန်တော်တို့ဒီလိုမျိုးပေါ်လာပြီပေါ့နော်ဒီမှာ want to see how image creator was select surprise me and then create ဒီမှာ ID နေရာမှာကျွန်တော်တို့စာရိုက်ထည့်ရမှာဖြစ်ပါတယ်ကိုညံရှိသလောက်စာရေးပြီးတော့ထည့်လိုက်ပါကျွန်တော်ကတော့ဒီများရေးပေးထားတဲ့စာနဲ့ထည့်ပြီးတော့ကျွန်တော်လုပ်ပြမှာဖြစ်ပါတယ်โอเคကျွန်တော်တို့တွားပြီးတော့ကျွန်တော်အဲ့စာကိုလည်း comment မှာကျွန်တော်ချပေးထားမယ်ပေါ့နော်အဲ့စာအတိုင်းယူပြီးတော့ကူးယူပြီးတော့လုပ်လို့ရပါတယ်ခင်ဗျာပြီးတော့နောက်တစ်ခုကဒီမှာ73လို့ရေးထားတယ်နော်ဒီမှာ73လို့ရေးထားတာကြတော့ဒီမှာ73ခုပဲပုံ73ခုပဲလုပ်လို့ရမှာပေါ့နော်ပုံ73ခုထက်ကျော်သွားလို့ရှိရင်မရတော့ပါဘူးဒါအမှန်တကယ်ဆို15ခုပေးရအောင်နော်ကျွန်တော်ကပုံအရှိမ2ပုံလောက်လုပ်လိုက်တဲ့အတွက်2ခါလောက်လုပ်လိုက်တဲ့အတွက်12ခုပဲ73ခုပဲပေါ်တာပေါ့နော်โอเคအဲ့ဒါဆိုကျွန်တော်တို့ဒီမှာစာရိုက်ထည့်မယ်ပေါ့နော်โอเคကျွန်တော်တို့စာရိုက်ထည့်ပြီးပါပြီဒီမှာသူကဒီမှာဒီ platform နေရာမှာကိုက Facebook ထည့်ဆိုလဲရတယ်အဲ့နေရာမှာကိုကြိုက်သလိုပြောင်းထည့်လို့ရတယ်ပြီးတော့အောက်လေးကိုနည်းနည်းဆွဲသွားမယ် your name ဆိုတာနေရာမှာကျွန်တော်နာမည်ထည့်ထားတယ်အဲ့နေရာမှာကိုနာမည်ထည့်လဲရပါတယ်โอเคအဲ့ဒါဆို create ကိုနှိပ်လိုက်မယ်အဲ့ဒါဆိုခဏလေးစောင့်ပါသူက10မိနစ်လောက်တော့မရှိပါဘူးစက္ကန့်ပိုင်းအတွင်းချက်ချင်းသူကလှုပ်ပြီးပါတယ်ဒါကျွန်တော်အရှိရလှုပ်ထားတဲ့ပုံလေးပေါ့နော်โอเคခဏလေးစောင့်လိုက်ပါโอเคဒီမှာဆိုရင်ရောက်လာပါပြီဒီမှာကျွန်တော်ရဲ့နာမည်နဲ့ဒီမှာYouTube ဆိုပြီးပေါ်လာပြီပေါ့နော်ဒီလိုပုံလေးကိုလိုချင်တယ်ဆိုရင်ပုံနှိပ်လိုက်ပါနှိပ်ပြီးတော့ဒီပုံကို download လုပ်ချင်လို့ပုံဖိပြီးတော့ download image ဆိုတာလေးကိုနှိပ်လိုက်တာနဲ့လူချင်းမင်းတို့ရဲ့ gallery ထဲမှာဒီရောက်သွားမှာပေါ့နော်โอเคဒီလိုအမှန်ကြီးလေးပြသွားပြီဆိုကျွန်တော် gallery ထဲကိုသွားပြီးကြည့်ရအောင်နော်โอเคကျွန်တော်တို့ပုံလေးက gallery ထဲကိုရောက်နေပြီဖြစ်ပါတယ်โอเคအားလုံးပဲဟုတ်ကဲ့အားလုံးပဲတကယ်ချင်းအားလုံးကြည့်ရှုသူတကယ်ချင်းအားလုံးပေါင်းလို့လေအခုကာလမှာကြက်တဲ့ခက်ခဲနေတဲ့အတွက်တကယ်ချင်းတို့အတွက်ဆူတောင်းပေးလိုက်ပါတယ်ခင်ဗျာစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံပါစေလို့ကျွန်တော်ဆူတောင်းပေးပါတယ်ခင်ဗျာအစစရအဆင်ပြေရပါစေလို့ဆူတောင်းပေးပါတယ်ခင်ဗျာ